မင်္ဂလာပါဒီနေ့ပြန်လည်မျှဝေပေးချင်တာကပေါင်းမြက်တွေကိုသုံးချမိရောသာအာဟာရ10မျိုးပါဝင်တဲ့ဆေးပြည့်လုံနေအကြောင်းလေးပဲဖြစ်ပါတယ်အပင်ကြီးတို့ပေါင်းမြက်လက်ဖက်ကြီးဒါမှမဟုတ်တိရွက်စိမ့်မိရောသာအကြောင်းလေးပဲဖြစ်ပါတယ်တိရွက်စိမ့်ယောဇာကိုအခြားနည်းတွေနဲ့လည်းပြုလုပ်ရတာကြောင့်ကျွန်တော်ကတော့ပေါင်းမြက်လက်ဖက်ရည်လိုပဲသုံးနှုံးပါမယ်ကျွန်တော် channel မှာပေါင်းသက်စေးအကြောင်းတင်ထားတာမရှိပါဘူးနောင်လဲတင်ပေးမှာမဟုတ်ပါဘူးခင်ဗျာအားကြောင့်လဲဆိုတော့ပေါင်းသက်စေးကြောင့်မြေစီမြောဇာပျက်စီးစေသလိုအကျိုးပြုမိဇူဝဘိုးတွေနဲ့မှုတွေကိုတည်စီနိုင်လို့ဖြစ်ပါတယ်ကျွန်တော်အနေနဲ့ကတော့ပေါင်းမြက်တွေကိုလက်နဲ့ရှင်းလို့မနိုင်ရင်ဆက်နဲ့ရှင်းပါမယ်ဘလို့မှမဖြစ်နိုင်တော့မှသာပေါင်းသက်ဆေးကိုအသုံးပြုပါမယ်။ဆိုတော့ဆက်ပြီးတော့လေ့လာကြည့်ကြအောင်ပါဗျာ။ပေါင်းမြက်လက်ဖက်ကြီးကဘာတွေကောင်းလဲဆိုတော့မိတ်ဆွေတို့ရဲ့စိုက်ပျိုးမြေကိုနိုက်ထရိုဂျင်၊ဖော့စဖိတ်၊ပိုတက်ဆီယမ်၊မဂနီဆီယမ်၊ဘိုရွန်၊ကော်ပါ၊မဂနီစ်၊ဆာဖာ၊အိုင်ယွန်နဲ့ဆီလီကွန်အဟာရဓာတ်တွေကိုပြန်လည်ဖြည့်တင်ပေးပါတယ်။ဆိုရရင်ဒီအဟာရ10မျိုးမှာကျွန်တော်မျှဝေထားတဲ့အပင်တွေအတွက်မရှိမဖြစ်လိုအပ်တဲ့အာဟာရ16မျိုးတွေက6မျိုးတောင်ပါဝင်ပါတယ်။ဒီအာဟာရတွေကြောင့်အသေးစိတ်သိကြနေဆိုရင်တော့ကျွန်တော် channel တွေကမျိုးဩဇာအာဟာရတွေကြောင့်အပိုင်း1နဲ့3ကိုကြည့်ရှုပေးပါခင်ဗျာ။ဒီလိုအာဟာရစုံလင်တဲ့မျိုးဩဇာဘလို့ပြည့်လို့ရလဲ။အရင်လွယ်ပါတယ်။စိုက်ခင်းထဲမှာပေါင်းမြက်တွေရှင်းထုတ်ရမှာဒီအတိုင်းလွတ်မပြစ်ပဲနှုတ်နှုတ်ဆင်းပြီးအမြင့်ပြင်မထွက်အပင်ပြင်မပေါက်နိုင်တဲ့ပေါင်းမြက်တွေကိုအပင်အောက်ခြေမှာဖြန့်ခင်းပြီးမြေဖုံးပေးခြင်းအဖြစ်အပင်တွေကတိပက်စိမ့်မြောစာရရှိနိုင်သလိုနောက်ထပ်ထွက်လာမယ့်ပေါင်းမြက်တွေကိုနှိမ်နှင်းပြီးသားလည်းဖြစ်စီမှာပါ။အမြင့်ပြင်ထွက်အပင်ပြင်ပေါက်နိုင်တဲ့ပေါင်းမြက်တွေကိုတော့နှုတ်နှုတ်ဆင်းပြီးအလင်းလုံးနဲ့ပုံရေအိုးဆင်အိုးအဆင်ပြေရာတစ်ခုတည်းကိုထည့်ပါ။ပေါင်းမြက်ပင်ဆုံးရင်ဒါမှမဟုတ်ပိုက်ဆံလျှော်ပင်နဲ့ပဲမျိုးနွယ်ဝင်ပင်တွေကသမျိုးမျိုးပိုင်ပိုကောင်းပါတယ်။ရေကိုပေါင်းမြက်ဆင်းဘက်မြုပ်ယုံထည့်ပါ။ဖြစ်နိုင်မယ်ဆိုရင်ရေကိုမိုးရေချောင်းရေကန်ရေကိုအသုံးပြုပေးပါ။အသုံးပြုစရာတွင်းရေအဝီစီတွင်းရေပဲရှိတယ်ဆိုရင်တော့တွင်းရေအဝီစီရေကိုကလိုရင်းဓာတ်တွေပြည့်ပြသွားအောင်အပြင်မှာ24နိုင်လောက်ထားပေးရပါမယ်ခင်ဗျာ။ပြီးရင်အချင်ပေါင်းမြန်အောင်နဲ့အကျိုးပြုလူဇွာပိုးတွေပုံမူပွားများလောက်အောင်EM ဒင်းချင်းစံစည်းအစင်ပြာတမျိုးမျိုးထည့်သွင်းပေးပြီးအရေးရတဲ့နေရာမှာထားပါဘယ်ဟာမှအဆင်မပြေဘူးဆိုရင်လည်းစိတ်ပူစရာမလိုပါဘူးစိုက်ခင်းတဲ့ကမြေမြေဆွေးနောက်ချေးဆွေးအစင်ပြာအနေငယ်ထည့်ပေးလို့ရပါတယ်အဖုံးကတော့လုံအောင်ပိတ်ထားလို့မရပါဘူးအလင်းလုံအောင်သာဖုံးပြီးအနေငယ်ဟထားပေးရပါမယ်ဒီပေါင်းမြက်တစ်ဖက်ရင်ကိုရရှိဖို့အချိန်နှစ်ပတ်ပေးရပါတယ်ရာဇီဥတုပူချိန်မြင်ပူမြန်တယ်လို့ဆိုပါတယ်ပြုတ်လို့ပြီးတပတ်လောက်နေဖုံးဖွင့်ပြီးမှုေပေးရပါမယ်နှစ်ပတ်ပြည့်ပြီဆိုရင်တမောက်မှုေပြီးအသုံးပြုလို့ရပါပြီအသုံးပြုမယ်ဆိုရင်ပေါင်းမြက်လက်ဖက်ဒဇရေစဲစရောဆက်ပြီးအသုံးပြုနိုင်ပါတယ်ပေါင်းမြက်ဖက်တွေကတော့အပင်ချိန်မှာပုံပေးလို့ရတယ်လို့မြေဆွေးပြုတ်လို့ရမှာလည်းအသုံးပြုနိုင်ပါတယ်ပေါင်းမြက်လက်ဖက်ကြီးကိုပြုတ်လို့ပြီး၄ရက်ကနေ6ရက်အတွင်းမြန်မြန်အသုံးပြုနိုင်ရင်ပိုကောင်းတယ်လို့ဆိုပါရယ်နောက်တစ်ခုမှတ်ထားရမှာကဒီပေါင်းမြက်လက်ဖက်ရည်ကိုနှစ်ပတ်တစ်ချိန်လောက်သာအသုံးပြုသင့်ပါတယ်ဒါကြောင့်ကျွန်တော်မိတ်ဆွေတွေအနေနဲ့ပေါင်းမြက်တွေကိုဒီအတိုင်းလွှင့်ပြမဲ့စားနှုတ်နှုတ်ဆင်ပြီးပေါင်းမြက်လက်ဖက်ရည်ဒါမှမဟုတ်သူ့ရဲ့စိမ့်မြောစာနဲ့မြေဆွေးပြုတ်လို့ရမှာပြန်လဲအသုံးပြုကြပါလို့အကြံပေးခြင်းပါတယ်ဒီနေ့ရောဒီလောက်ပါပဲနောက်နေ့မှာလေစိုက်ပျိုးရေးနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေရှားပွေစုဆောင်မျှဝေပေးဦးမှာဖြစ်လို့စောင့်မျှော်ကြည့်ရှုပေးပါဦး။ဒီညာစိုက်တောင်းတူတိုင်းစိုက်သမျှဒီညာတော်တော်ပြီးထွက်သမျှဒီညာဈေးကောင်းရကြပါစေဗျာ။ကျေးဇူးတင်ပါတယ်။